ထိုင်းနိုင်ငံမှာဒီမိုကရေစီလိုလားတဲ့တက်ကြွလှုပ်ရှားသူနှစ်ဦးဖမ်းဆီးခံရတာကိုစံချယ်တဲ့အနေနဲ့အော်ဂိုလာရှီယာကဆန္ဒပြသူရာပေါင်းများစွာတို့ဟာ၎င်းမျိုးလမ်းနေပေါ်မှာစုဝေးပြီးဆန္ဒထုတ်ဖို့ကြေကြပါတယ်။ဒါဟာအဲဒီနိုင်ငံမှာပြုပြင်ပြောင်းလဲမှုတွေလုပ်ဖို့တောင်းဆိုတဲ့လှုပ်ရှားမှုတစ်ခုအတွင်းနောက်ထပ်ဒေါသပေါက်ကွဲထွက်မှုဖြစ်စဉ်တစ်ခုလည်းဖြစ်ပါတယ
ကျွန်တော်တို့ရဲ့ဆွေးနွေးပွဲကိုပြည်တင်ရှောက်ချနေကြတာလည်းဖြစ်ပါတယ်။ဆန္ဒပြခေါင်းဆောင်နှစ်ဦးကိုတော့ပြီးခဲ့တဲ့ဩဂုတ်9ရက်ညနေခင်းမှာရှယ်ရီကဆွဲချက်ရှိချက်နဲ့ဖမ်းဆီးသွားခဲ့တာဖြစ်ပါတယ်။နိုင်ငံတော်အကြီးအကဲဆွေးမှုအပြင်ဇွန်လ16ရက်ဘန်ကောက်ဒီမိုကရေစီအထိမ်းအမှတ်နေရာမှာပြုလုပ်ခဲ့တဲ့စုဝေးပွဲတစ်ခုမှာကိုရိုနာဗိုင်းရပ်စ်စီးနှင်ချိုးဖော
Shadu, at the Nasa Tone Aye, Panu Pang Uha, Tansi Kayabi and Amaro, Ogo Shi at Nilegema, Amakane, Yanlo Lageraba. Anunga, two Yellow Labi and Amaro, Panga Yazawit the Yayo, a sheep and ma, trained out the go, Kulu with Yotwa Kebari. Possible Chiga Udi, Pian Swebu, General Down Su Jetway. Now Anna, they move, Lemakana regard, possible Ubid in any new body. Kulu, the Jalo Shadu no Ugo, Shega, Amakane, Yanlo, Big Abimele. Edinaga, Sana Piadu, the town can ha, Muroye, Adiga, Lanzo near the Kuma, Suwe Sana, Dage Javare, Daha, Bigger, Tomba, Ajaga, and Yimbabwe, Suwe went now by a cheese on Suwe Sana, Piabwele, Picare, Lulet Diavare.